တဲလေးတို့ရေအားလုံးပဲမင်္ဂလာပါနော်မမတော့ဒီနေ့ရွှေကောင်းပြောင်လေးတွေကိုချက်စားမှာဖြစ်ပါတယ်ကွယ်ကဲကြက်ဥလေးတွေမမရေးပြောင်ဆင်းပြီးတော့စားလေးအနှဲငယ်ထည့်ပြီးတော့ပြုတ်လိုက်ပါတယ်ကွယ်စားထည့်တယ်ဆိုတာကတော့အခွန်ခွာလို့လွယ်အောင်လို့ပေါ့နော်ပြီးရင်တော့အပေါ်ရန်အရေကုန်ကြောလေးတွေတင်းသွားအောင်လို့မမစီပူပူလေးမှလှိမ့်ပြီးတော့ကြော်ပါတယ်ကြော်ပြီးရင်တော့မမကဲစီတက်ပါပြီကွယ်စီတက်တဲ့နေရာမှာတော့မမကမဆလာကိုတစ်ထုပ်လုံးထည့်ပြီးတော့တက်ပါတယ်ကွယ်ဘာဖြစ်လို့လဲဆိုတော့မမကဒီအနံ့လေးမဆလာအနံ့လေးတွေကိုကြိုက်လို့ပါရှင်ပြီးရင်တော့ကြက်ဥလေးတွေကိုကြော်ထားတဲ့ကြက်ဥလေးတွေကိုပြန်ထည့်ပြီးတော့မှွေပါတယ်မှွေပြီးသွားလို့ရှင်တော့ရေအနှဲငယ်လေးထည့်ပြီးတော့မမပြန်ပြီးတော့အုပ်ထားလိုက်ပါတယ်ရှင်အဲ့ဒီရေလေးတွေပွက်ပွက်ဆူပြီးတော့အနေတော်လေးဖြစ်ပြီးဆိုလို့ရှင်တော့မမနောက်ထပ်မကြီးရေလေးထပ်အုပ်ပါတယ်ကွယ်မကြီးရေလေးထပ်အုပ်ပြီးသွားပြီဆိုလို့ရှင်တော့စီပြန်တဲ့အနေထားမမကြိုက်တဲ့အနေထားလောက်ဆိုလို့ရှင်တော့မမဒီကြက်ဥလေးတွေကိုချလိုက်ပါပြီရှင်ပကံလေးတွေကိုဆယ်ပြီးတော့ထည့်လိုက်ပါတယ်ကွယ်အားလုံးပဲစားကြပါဦးနော်ဖိတ်ခေါ်ပါတယ်ကွယ်မမရဲ့ဗီဒီယိုလေးတွေကိုအဆုံးထိလိုက်ပါကြည့်ပြီးပြီတဲ့တကယ်ချင်းတွေအားလုံးကိုလည်းမမကျေးဇူးအများကြီးတင်ပါတယ်